တို့ဒီ MTSH company အနေနဲ့ကျွန်တော်ဝင်ဝေရလန်းကကျွန်တော်တို့ဒီ agency လုပ်တဲ့လုပ်ငန်းလည်းရှိပါတယ်အဲ့ဒါတော့ဘာလဲဆိုတော့ဒီနိုင်ငံတကာရောပြည်တွင်းရော investor တွေဒီလိုဟာထဲမှာကျွန်တော်တို့စိတ်ယုံနေကားမယ်ဆိုလို့ကျွန်တော်တို့ဒီသူတို့မိတ်ဆက်ပေးတယ်နောက်ပြီးသူတို့ဒီ investment approval ရဖို့အတွက်ကိုကျွန်တော် like ပြီးတော့မှကျွန်တော် supporting နေပေးတာပေါ့နော်ဆိုတော့အဲ့ဒီလုပ်ငန်းတွေအတွက်ဝင်ဝေရလည်းဒီနှစ်မှာကျွန်တော်တို့မနှစ်ကနဲ့ဆိုင်လို့ရှိရင်ကျွန်တော်တို့တိုးတက်လာပါတယ်အဲ့ဒီအပြင်ကျွန်တော် MGDD ဒီမှာကျွန်တော်ဆက်မှုဒီမြေတွေကိုငှားရတဲ့လုပ်ငန်းရှိပါတယ်အဲ့ဒါကတော့ကျွန်တော်မြေ area နဲ့ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်မနစ်နဲ့ရှင်လို့ရှိရင်အနည်းငယ်နေပြီမယ်လို့ကျွန်တော်အမျက်ကြတော့ကျွန်တော်မနစ်ကထက်ကျွန်တော်ပူပါတယ်ဒီအမျက်ပူရဲဆိုတော့လေကျွန်တော်ပူမှုပြီးတော့ကျွန်တော်ဒီဟိုလှုပ်ဆောင်တဲ့နေရာမှာကျွန်တော် productive ဖြစ်တာရဲ့နောက်တစ်ခါကျွန်တော်ဝင်ငွေတွေပေါ့နော်ကျွန်တော်ဒီ clear set တို့ရေတို့ကျွန်တော်တို့ကဒါစက်ရုံတွေကိုကျွန်တော် supply ပေးပါတယ်ဒါတွေကလည်းစက်ရုံနဲ့တဖြည်းဖြည်းများလာတဲ့အတွက်ဒီဝင်ငွေရလဲကျွန်တော်တိုးပွားပြီးတော့မှကျွန်တော်အကျိုးမြတ်တွေရရှိလာတော့တတိယချက်ကတော့ကျွန်တော်ဒီ TBD ဖြစ်တဲ့ဒီကျွန်တော် MDSH က80ရာခိုင်နှုန်းရင်းနှီးမြှုပ်နှံမှုလုပ်ထားတဲ့ဒီကုမ္ပဏီဖြစ်ပါတယ်အဲ့ဒီမှာလဲအလားတူလို့ပဲကျွန်တော်တို့ကဒီဟောပါတော့ဆောက်လို့ရေးကဏ္ဍနောက်တစ်ခါဒီအခန်းဒီရောင်းတာတွေငှားတာတွေမှာလဲကျွန်တော်တိုးတက်မှုတွေရှိပါတယ်ဆိုတော့ဒီဘတ်စဝိုင်းတိုးတက်တဲ့အတွက်ကျွန်တော်ဒီနှစ်မှာတော့ကျွန်တော်တို့ဒီအမြတ်လဲပူတယ်နောက်ပြီးတော့ဒီခွဲဝေမှုပေါ့နော် dividend ပေးနိုင်တာလဲကျွန်တော်ပူပြီးတော့ကျွန်တော်တို့ပေးဖို့ဆိုပြီးတော့ကျွန်တော်အဆိုပြုထားပါတယ်ခင်ဗျာဟုတ်ဒီနေ့ဝင်ငွေထဲမှာလေး zone b ရဲ့အပိုင်း၄ပိုင်းရှိတယ်အဲ့ဒီမှာမြေရောင်းချမ်းဖို့ဒီနေ့ရရှိတဲ့ဝင်ငွေပါအဲ့ဒါလေးနည်းနည်းရှင်းပြပေးပါကျွန်တော်တို့ဟိုဝင်ငွေကတော့ကျွန်တော်တို့ဒီအပိုင်းလိုက်ကိုကျွန်တော်ကခွဲတာမဟုတ်ဘူးခင်ဗျာကာလနဲ့ပဲတချို့ကလည်း zone b ရဲ့ phase 1နဲ့မှဝယ်တာရှိတယ်တချို့ကလည်း phase 2တချို့ကလည်း phase 3ပေါ့နော်ကျွန်တော်က phase တစ်ခုကုန်မှတစ်ခုကိုကျွန်တော်ရောင်းတာမဟုတ်ဘဲね phase တစ်ခုရဲ့ကျွန်တော်ကဒီအပိုင်းတစ်ပိုင်းရောက်လို့ရှိရင်ကျွန်တော်နောက်ထပ် phase ကိုကျွန်တော်ကအယောင်းဖွင့်တယ်ပေါ့။ဘာကြောင့်လဲဆိုတော့ဒီ phase ထဲမှာသူလိုချင်တဲ့မြေဟိုအကျယ်ဝန်းပေါ့နော်။ရချင်မှရမယ်။သူကမြေကိုအရန်အကြီးလိုချင်တာလည်းဖြစ်ဖြစ်ဒါမှမဟုတ်လေဟိုအကွက်သေးပဲလိုချင်တာလည်းဖြစ်ဖြစ်ဒါကတခြား phase ထဲမှာရောက်နေတယ်ဆိုရင်ကျွန်တော်ကအယောင်းဝယ်ဖွင့်ပေးလိုက်ပြီးတော့မှသူတို့ဟိုကျွန်တော်ငှားရမ်းခြင်းဖြစ်ပါတယ်။